အားလုံးပဲမင်္ဂလာပါရှင်ချိုကိုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်ပြမယ့်ဟင်းလေးရတော့ထမင်းစားမိန်နဲ့ခရမ်းကျင်သီးငပိကျက်ဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုပေးကြပါဦးနော်ဟုတ်ကဲ့အရင်ဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကျွန်မငရုတ်သီးအကျန်းပတ်တွေထည့်ပါတယ်ရှင်ဟုတ်ကဲ့ငရုတ်သီးလေးတွေနည်းနည်းလေးအနံ့မွေးလာပြီဆိုရင်တော့ကျွန်မဆနွင်းထည့်ပါတယ်ရှင်ဆနွင်းလေးနဲ့အသားလေးမွေပေးရပါမယ်ရှင်ပြီးရင်တော့ပစွန်ချောင်းမှုတ်ထည့်ပါတယ်ရှင်စုံကြောင်းမှုအနံ့လေးနဲ့မွေးလေးဖြစ်လာပြီဆိုရင်တော့ကျမတို့စိတ်ထားတဲ့ခရမ်းကျင်သီးတွေထည့်ပါမယ်ရှင်ခရမ်းကျင်သီးတော့ကျမကိုင်းသီးကိုပို့ပြီးတော့နှစ်သက်တယ်ပေါ့နော်အဲ့ဒီအတွက်ကိုင်းသီးကိုသုံးထားပါတယ်ရှင်နောက်တချို့ခရမ်းကျင်သီးငပိကျက်ချက်တဲ့အခါမှာကြက်သွန်အဖြူအနီနဲ့စီတက်ပြီးချက်ကြပါတယ်ရှင်ကျမကတော့ဒီစီတက်ပြီးချက်တာမကြိုက်ဘူးပေါ့နော်ဒီလိုအကျန်းပတ်လေးနဲ့ချက်တာကြိုက်တာပါရှင်ပြီးရင်တော့ကျွန်မစိမ့်စားငပိထည့်ပါတယ်ရှင်အဲငပိကိုလည်းအများကြီးထည့်စရာမလိုဘူးပေါ့နော်အနေတော်လောက်ထည့်ရင်ရပါတယ်ရှင်အရင်များရင်လည်းဒီခရမ်းကျင်သီးကနည်းနည်းလေးမြင်ငပိကြောင်ပေါ့နော်နည်းနည်းခါသွားတတ်တယ်ရှင်ဟုတ်ကဲ့ပြီးရင်တော့ဒီခရမ်းကျင်သီးလေးတွေကြည်အောင်လို့ပေါ့နော်တေချာလေးမှုပေးရပါမယ်ရှင်စိတ်ရှိရှိနဲ့ကြာလေးမှုရပါမယ်ရှင်အောက်မှာလည်းနည်းနည်းတူးတတ်တဲ့အတွက်ပေါ့နော်ဒီလိုပြစ်မထားပဲနဲ့တေချာလေးမှုရပါမယ်ပြီးရင်တော့ကျွန်မအရသာအတွက်စားထည့်ပါရရှင်အချိုမှုန့်နည်းနည်းထည့်ပါမယ်ရှင်ခရမ်းကျင်သီးငပိကျက်ကိုတော့ကျွန်မတို့စားပဲထည့်ချက်ရပါတယ်ရှင်ငပြားကြီးမထည့်ရပါဘူးเนาะပြီးရင်တော့တေချာလေးနှံ့အောင်ကြာလေးမှုေပေးနေရပါမယ်ရှင်ပြီးရင်တော့ငရုတ်သီးစိမ့်လေးတွေထည့်ပါရရှင်ခရမ်းကျင်သီးကအရေထွက်တဲ့အတွက်ဒီအရေလေးခန့်အောင်ပေါ့နော်ကြာလေးစိတ်ရှည်ရှည်နဲ့ခရမ်းကျင်သီးလေးတွေလည်းနူးသွားအောင်ပေါ့နော်ကြာလေးတော့ချက်ပေးရပါတယ်ရှင်ပြီးရင်တော့ကျွန်မအရသာမြည်ကြည့်ပါမယ်ရှင်ပြီးသွားရင်တော့ကျွန်မစီလေးလည်းနည်းနည်းပြန်လာပြီဖြစ်တဲ့အတွက်နန်းပင်လေးတွေအုပ်လိုက်ပါတယ်ရှင်ပြီးရင်တော့တခါတည်းသေချာလေးသမအောင်မွေပေးပါမယ်ရှင်ဟုတ်ကဲ့စီလေးလည်းပြန်လာပြီသေချာလေးမွေတဲ့အခါမှာစီလည်းပြန်လာပြီဖြစ်တဲ့အတွက်ဒီနေထားလောက်ဆိုရင်ရပါပြီရှင်ဟုတ်ကဲ့အခုဆိုရင်တော့အရသာကောင်းမှပြီးတော့ထမင်းစားမိန်နဲ့ခရမ်းကျင်သီးငပိကျက်ဟင်းလေးတစ်ခွက်ရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်